ကပ္ပုချံခန်းကြီး30အငယ်1မှ12ရေလွှမ်းမိုးသောနောက်နောအီတာရှီမဟာမယာဖက်တို့မှဆင်းသက်သောတန်းစဉ်မြေဆက်တို့ကိုဆိုပေးအံ့ယာဖက်ဤတာကဂောမာမာဂောကမာဒေယာဝွန်တုပလမီရှက်ထီရတီဂောမာတာကအာရှကေနရိဖတောကမတီယာဝွန်တာကအေလိရှာတာရှုကိတ်တိန်ဒေါနနေတီဤသူတို့သည်လူအမျိုးမျိုးတကြွန်းတနိုင်ငံမြေနယ်တို့ကိုဘာသာအတီးတီအမျိုးအနွယ်အတီးတီရှိသည့်အတိုင်းအချင်းချင်းခွဲဝေကြ၏ဟာမတာကကုရှမိစရိဖုဒခာနန်ဒီကုရှတာကတေဘဟာဝိလတာဘတယာဂမတတိကာဒီယာဂမတာကရှိဘဒီတန်ဒီကုရှဒီတာနေရောဒကိုလေရသည်ဤထိုသားသည်မြေကြီးပေါ်မှာအူးစွမ်းနိုင်သောသူဖြစ်၏ထာဝရဘုရားရှေ့မှအာကြီးသောမုတ်ဆိုးဖြစ်၏ထိုကြောင့်စကပုံ၌ကဘုရားရှေ့နေရောဒအာကြီးမုတ်ဆိုးပြုလုပ်သည်လိုဟုဆတ်ဆိုသည်သူ၏နိုင်ငံဦးကရှိနာပြည်၌ဗာဗုလုန်မြို့အီရမြို့အက္ကမြို့ကာလနေမြို့တီထိုပြည်မှအာရှုရိပြည်သို့သွား၍နိနဝေမြို့ယေဟောဘုမြို့ကာလမြို့ကို၎င်းနိနဝေမြို့နှင့်ကာလမြို့ဆက်ကြားမှကြီးစွာသောမြို့တီဟုသောရေသင်မြို့ကို၎င်းတည်ဆောက်လေ၏အငယ်73မှ20မိဇရိန်တာကာလူဒိန်လူအာနမိန်လူလဟဘိန်လူနာတုဟိန်လူပါတရုတိန်လူကတလူဟိန်လူကက်တောရိန်လူဒီကတလူဟိန်အမျိုးတဲကဖိလိတိလူဖြစ်တည်းခါနန်သားအကြီးကားဇီးတုံထိုနောက်ဟေတထိုနောက်ယေဘုတိလူအာမောရိလူဂိရဂါရှိလူဟိဝိလူအာကိလူတိနိလူအာဝတိလူဇေမရိလူဟာမတိလူဒီထို့နောက်ခန္ဓာအမျိုးသားအတီးတီးတို့သည်နှံ့ပြကြလေ၏ခန္ဓာအမျိုးသားနေရာပြည်နယ်သည်ဇီးတုံမြို့မှဂေယာမြို့ဂါဇမြို့တိုင်အောင်၎င်းတပန်သောတို့မြို့ဂေါမောရမြို့အာဒမမြို့ဇေပိုင်မြို့ကိုလွန်၍လာရှမြို့တိုင်အောင်၎င်းရှိသည်ဤသူတို့သည်တီးခြားသောအမျိုးအနွယ်တီးခြားသောဘာသာအလိုက်အပြီးပြီးအတိုင်းတိုင်း၌နေသောဟာမသားများဖြစ်သည်အငယ်27မှ32ယာဖက်ညီဟေဘဲလူအပေါင်းတို့၏အဖရှေမသည်လည်းသားများကိုမြင်လေ၏ရှေမသားကအေလံအာရှုရအာပဇတ်လူဒအာရန်ဒီအာရန်သားကဥဇဟုလာကေတာမာရှတီအာပဇတ်တာကရှာလတ်ရှာလတ်တာကဟေဘာဒီဟေဘာဒီလဲတားနှစ်ယောက်ကိုမြင်လေ၏တားတစ်ယောက်ကဖာလက်အမိရှိ၏အကြောင်းမူကားသူ့လက်ထက်၌မြေကြီးကိုခွဲဝေကြ၏သူ၏ညီကရုတ်တန်အမိရှိ၏ရုတ်တန်တာကအာလမောဆတ်ရှေလက်ဟာဇမဝက်ယေယဟာဒောရန်ဥဇလတ်ဒီကလအောဘလအပိမေလရှိဘအောပိရဟဝိလယောဘဤသူအပေါင်းတို့သည်ရုတ်တံသားဖြစ်သည်သူတို့နေရာမူကားမေရှမြို့မှသည်အရှိမျက်နှာ၌တေဖာတိုင်အောင်ရှိသည်ဤသူတို့သည်တီးခြားသောအမျိုးအနွယ်တီးခြားသောဘာသာအလိုက်အပြီးပြီးအတိုင်းတိုင်းတို့၌နေသောရှိမသားများဖြစ်သည်ဤ၍ကမိမိတို့အမျိုးအနွယ်အတီးတီးအလိုက်မှတ်သားသောနောအေတာဆွေစင်မျိုးဆက်စည်ရင်းပေသည်ထိုသူတို့သည်ရေလွှမ်းမိုးသောနောက်မြေကြီးပေါ်မှတည်ကြသောတန်းပြီတို့ကိုတီထောင်ကြလေ၏
the king's love.